မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီနေ့ ICJ ရဲ့သတင်းတပုတ်တော့တနင်္သာရီတိုင်းဒေသကြီးဒဝယ်မြို့နယ်ညင်းသေးကျေးရွာမှာရှိတဲ့ဘုံကြီးပြန်ပွဲမှာဇန်နဝါရီလ5ရက်နေ့ကမီးရှို့ပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးတော့လူ19ဦးထက်မနည်းဒဏ်ရာရရှိခဲ့ပါတယ်ဒဏ်ရာရသူတွေထဲမှာ4ဦးကကလေးတငယ်တွေဖြစ်ပြီးတော့၄ဦးကတော့အပြင်းထန်တန်ရာရရှိတဲ့အတွက်တဝက်ဆေးရုံကြီးကိုပို့ဆောင်ထားရတဲ့အကြောင်းကျွန်တော်တို့ရဲ့ ICJ ဝေဖြိုးပေးပို့ထားတဲ့သတင်းရုပ်သံပါခင်ဗျာရှုစားပါဦးဟုတ်ပြီဘာသာပေးပေးတဲ့လောကနဲ့ဘီဂျူဂီတာခနာဘာဘာခနာလေအခုတင်ဆက်ပေးမယ့်သတင်းတော့ဇန်နဝါရီလ5ရက်နေ့တုန်းကမာတာအဖွဲ့နဲ့88ပွင့်လင်းအဖွဲ့တို့ဦးဆောင်ပြီးတော့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ22ရက်နေ့ကလက်ဗရောင်းတောင်မှာတနက်နဲ့ပြစ်ခတ်ခံရတဲ့ဦးမိုင်းနဲ့ဦးကျော်မြင့်သိန်းတို့ကိုတွားရောက်ပြီးတော့အလှူငွေပေးအပ်ပြီးတော့အားပေးစကားပြောကြားခဲ့တဲ့သတင်းရုပ်သံလေးပါခင်ဗျာအနတ်တန်ကြီးကအများကြီးနဲ့တော့ကျွန်တော်တိတ်မချလို့ပြန်ပြောတော့ဒါကောင်းလို့ဒီကောင်းနေတာတော့အဲ့ဒီပြန်ပါလေ။ဒါကလည်းတက်ပြီကောင်းတယ်ဆို။အဲ့ဒီမှာဖောက်တယ်လားဒီချက်တည်းပါ။ဒီချက်တည်းတော့။မစစ်နေနေနေနိုင်ကြတော့မှကျွန်တော်ပြေးခွာ။ဖြစ်တာတော့မနေ့ကညနေပြီးတော့ဖြစ်နိုင်ကြတော့မှဖြစ်နေတော့20နေနေမနေ့ပိုင်းကနေဖြစ်နေ။အဲ့ဒီနေ့နိုင်လို့တော့ပဲကျွန်တော်သားအင်မကြီးရနေမှုကျွန်တော်လိုက်သွားတယ်။ထိုက်တော်လေးနေတဲ့အချိန်မှာပဲတစ်ဖက်နဲ့တစ်ဖက်ဒီဒေတာကနေရင်းနေပါလေအတိုက်ခံဘယ်လိုပြစ်ခံနေတာတွေ့မြင်နေရဟိုကနောက်ကျောဘက်ကပေါ့ဒီလိုကြီးတော့အဲ့ဒါတော့ပြောမနော်ကျက်စီကိုဖောက်ဝေတဲ့လုပ်တာပါတက်သူနဲ့လုပ်တာပါဘာပါလဲတင်းနေလို့လုပ်တာဆရာတို့ကိုယ်တိုင်သူပြစ်ခံရတယ်အခုကဆရာတို့ပြစ်သက်ပြန်လာတယ်ဘာပါလဲလည်းပြစ်အစ်စ်ကျွန်တော်မှာညာဘက်ကထိမှန်သွားတာဖြစ်လာတယ်။အဲ့လိုထိမှန်မှုရတယ်ရဲတွေကဖြစ်မတက်ခနဲ့တဲ့ပြစ်မှာဘာညာအမိန်ပေးခြင်းကြောညာခြင်းမရှိဘဲနဲ့ပြစ်ခတ်တာဆိုကြတော့ကျွန်တော်ကလက်ထိသွားတယ်။အခုလိုလက်ထိသွားရတယ်လို့ကျွန်တော်ဒါတောင်းလို့ထားတယ်လို့တော်တော်လေးလေးလောက်ကန်စားတော့နိုင်မှာမဟုတ်ပါဘူး။ရှိတဲ့မြေလေးတွေကလည်းချန်ပီယံခတ်တဲ့တည်းမှာပါသွားတယ်ကျွန်တော်လောက်တာများလည်းမရှိပါဘူး။ဒါကြောင့်ကျောင်းသမားတွေအနေနဲ့နိုင်ငံတော်သမရာယူတဲ့ဒီ ota ရေကိုလည်းများပြန်လေဖြည့်ရှင်းပြပါလို့တောင်းသမားတွေကကျွန်တော်ပြောချင်ပါတယ်အခုတင်ဆက်ပေးမယ့်သတင်းတော့တော့ပဲခူးတိုင်းဒေသကြီးပြည်မြို့အထကတဲ့ဘောလုံးကွင်းကိုဇန်နဝါရီလ14ရက်နေ့မှာကျင်းပပြုလုပ်မဲ့မိုးမြစ်တာဒုက္ခနိုင်ရေးကူညီမှုအသင်းရဲ့တကြိုဆက်ရန်ပုံငွေရှာပွဲအတွက်အသုံးပြုခွင့်တောင်းရမှာအသုံးပြုခွင့်မပြုတဲ့အကြောင်းပြောဆိုထားတဲ့သတင်းရုပ်သံလေးပါခင်ဗျာကျောက်တိုင်ခွင်းကိုကျွန်တော်တို့ကဒီပေါ့နော်ပညာရေးကိုတကယ်တပညာရေးဒီဌာနနေနဲ့ပတ်သက်လို့ကျွန်တော်နားလည်ပါတယ်ကိုချင်းစားပါတယ်ဒါပေမဲ့လို့ဒီပညာရေးဌာနအနေနဲ့ဒီပေါ်မှာအမှန်တကယ်ဒီဟာကိုစီမီစီကိုင်းနဲ့အညီသုံးဆွဲခွင့်မပြုတာလားသို့မဟုတ်တစ်ဖက်ဖက်ကဖိအားတွေကြောင်းလာဒီဟာကိုသုံးဆွဲဖို့အတွက်ကိုဒီပညာရေးဌာနဒီဘက်ကပဲဒီညှဉ်းဆန်နေရတာလားဒါကိုတော့ကျွန်တော်သိနားမယ်ကျွန်တော်ရဲ့ဌာနဆိုင်ရာလမ်းညွှန်ချက်တွေနဲ့နောက်တစ်ခါကျတော့ကျွန်တော်နဲ့ညှိနှိုင်းပြောရင်နော်လောဘတဲ့ပေါ့နော်
ကျွန်တော်အတိုင်းအတာတင်နေညှိနှိုင်းဆောင်ရွက်ရတဲ့အတိုင်းအတာတင်နေညှိနှိုင်းဆောင်ရွက်တင်တာကိုကျွန်တော်ညှိနှိုင်းဆောင်ရွက်ပြီးဆုံးဖြတ်ပါတယ်ဒါပေမဲ့အကြောင်းပြချက်တစ်ခုကဒီဆယ်တန်းဆောင်ဝယ်နာနီးလို့ဆိုရင်ကျွန်တော်ဆယ်တန်းဆောင်ဝယ်ကြော်မှကျွန်တော်တို့ညှိနှိုင်းလို့လုပ်ရရင်လုပ်မယ်အဓိကဒီကြောက်တိုင်ကုန်းကိုကျွန်တော်အသုံးပြုခြင်းတယ်အကယ်၍ကျွန်တော်တို့ဖွဲ့စည်းဖို့မှအသုံးပြုခွင့်မရတော့ဘူးဒါတွေလုံးခွင့်ပညာရေးဌာနကဝန်တွင်းမှာလုံးခွင့်မရှိဘူးဆိုရင်တခြားမြည်သည့်ဟာမှကျွန်တော်တို့လုံးခွင့်ပြုတာမျိုးကိုကျွန်တော်လည်းလက်ခံမှာမဟုတ်ဘူးဌာနဆိုင်ရာကျွန်တော်တို့ညွှန်ကြားချက်တွေနဲ့လည်းကျွန်တော်လည်းပဲဒီဆုံးဖြတ်ရတဲ့အခါကျလာတယ်ပဲနော်ဒီမှာကျတော့တစ်ဖက်ကဆိုရှင်ဒီလုပ်ငန်းဖြစ်မြောက်ရေးတွေတဲ့တခါလေးကျတော့ရင်ကျွန်တော်တို့ဦးစားပေးပြီးရင်အဲ့ဒီဟာလုပ်ငန်းကြံ့ညာမှုတွေမဖြစ်စီအောင်လည်းကျွန်တော်စီစဉ်ပြီးရင်နော်ဟိုတက်နိုင်လို့ညှိနှိုင်းပြီးဆုံးဖြတ်ပေးပါမယ်ဘာလို့ဆိုတော့ဒီပျော်ပွဲရွှင်ပွဲလို့ကျွန်တော်တို့ခေါင်းတွေတက်ရင်တော့ပါတကယ်တော့ကျွန်တော်တို့ကဒါပျော်ပွဲရွှင်ပွဲမဟုတ်ဘူးအားလုံးရဲ့ဒီတကယ်ကိုဘလူးသေးသေးဒီတချို့ဆဲမှာမီးရှို့ရမှာအဲ့ဒီရှို့ပဲမီးတချို့ဆဲကြီးရံမုံငွေပွဲရံမုံငွေပွဲတွေမြန်မာတိုင်းနိုင်ငံလုံးမှာချိတ်ချိတ်တဲ့ကျင်းပနေတဲ့အချိန်မှာကျွန်တော်ပြည်ပြုတ်ပါကျင်းပလို့မရဘူးဆိုတော့ကျွန်တော်လုံးဝလက်မခံဘူးအဲကျွန်တော်အနေမီးတာတော့ကျွန်တော်ပေါ့နော်ညာဆိုရှင်ဌာနတင်ရဝန်ထမ်းတယောက်လည်းပဲဖြစ်တဲ့အတွက်ကြောင့်ပုဂ္ဂိုလ်ကြီးရောအဖွဲ့အစည်းအနေနဲ့ရောဘာတွေပဲဖြစ်နေတော့ကျွန်တော်အနေနဲ့တော့ဖြည့်သိမ်းဖြည့်တိုက်တာလေးလို့ဖြည့်နိုင်တဲ့အတိုင်းတာအထိကိုလည်းကျွန်တော်အနေနဲ့ခွင့်ပြုပြီးဖို့ကျွန်တော်အားသာတော့မေတ္တာရပ်ခံပါတယ်ဒီတဲ့ရင်ဘောတော့လေယာဉ်မြေအငင်းပွားမှုကိစ္စတရဖြစ်ရှင်းရမှာမြို့နယ်အမိတ်ကိုမနာခံလို့ဆိုပြီးတော့ကမန်တောင်ကြေးရွာသားတွေရွေးချယ်တင်မြောက်တာတဲ့ကြေးရွာအုပ်ချုပ်ရေးမှုကိုအိမ်မဲမြို့နယ်အုပ်ချုပ်ရေးမှုကဖျောက်ချလိုက်တဲ့အပေါ်မကျေနပ်တဲ့အတွက်ကမန်တောင်ကြေးရွာသူကြေးရွာသားတွေကအိမ်မဲမြို့မှာဇန်နဝါရီလ2ရက်နေ့ကဆန္ဒထုတ်ပေါ်ခဲ့တဲ့သတင်းရုပ်သံလေးပါခင်ဗျာလေရမြေကိစ္စနဲ့ပတ်သက်ရင်ဟောကျွန်တော်အချုပ်မှုကိုအဖြုတ်ခံတာကျွန်တော်ဟောတော့လေရမြေကိစ္စနဲ့ပတ်သက်ရင်ဟောကိုဘက်လည်းမနာအောင်ဒီဘက်လည်းမနာအောင်မျက်မျက်တတကြောစားရင်သားမခွဲခြားပဲနဲ့သူကတယောက်တဝက်ညချင်းခွဲဝေထားတယ်အဲကိုဘက်ကတော့မကျင်းတော့လို့မြို့နယ်အုပ်ချုပ်ရေးမှုစီမှာအယူခံတယ်အယူခံတော့မြို့နယ်အုပ်ချုပ်မှုကဘာလဲကိုဘက်ကိုအကုန်လုံးပြေးချလိုက်တယ်ဒါပြည့်ဆိုတော့ကျွန်တော်အုပ်ချုပ်မှုကိုပြောတယ်အုပ်ချုပ်မှုလေကိုဘက်ကပုံချတယ်ဒီလိုတည်းဒီမချမ်းလေးဆိုအဲအောက်ချုပ်မှုကတော့နားမထုံပဲနဲ့ဟိုပါဘောမနာကြပဲနဲ့သူကဒီလိုကျွန်တော်ဘက်မှာဟိုပါဘောဒီလက်ချင်းလူလောက်တဲ့တော့ကျွန်တော်ပြုတ်ကားအဲဒါကြောင့်မလို့ကျွန်တော်တို့ကတော့မကျင်းလာလို့အခုဆန္ဒလက်ချက်ဖြစ်နေဟုတ်တယ်တတ်မှတ်ထားတဲ့နေရာမဟုတ်ဘူးဒါကြောင့်မို့ကျွန်တော်တို့ကရအောင်ခုနတားတယ်တားမြစ်ပြီးပြီကိုတို့ဆက်လုံနေပါတယ်ဒါကြောင့်ကျွန်တော်တို့ကခုချိန်အစပြီဒီခွင့်ပြုမိတ်ကိုဒီကိုလာပြုတ်ထုတ်ပေးထားတဲ့ဒီအမှတ်စဉ်900ထုတ်ပေးထားတဲ့ဖွင့်ပြုပွဲကိုကျွန်တော်ရုပ်သိမ်းကြောင်းပြင်ရပါတယ်ဘယ်လိုကြောက်ရုပ်သိမ်းပါလဲ။ဒါပါဒီပြင်မှာဒီသတ်မှတ်ထားတဲ့စီကန်းတွေကိုမလိုက်နိုင်တဲ့ဥပဒေအရကျွန်တော်တို့ကတော့ပြင်ရပါတယ်အရှင်းပြပြောလိုက်ပါ။ကျွန်တော်တို့ကတော့တော့ပြပါခဏပြောပြီးတော့ခဏပြောလို့ခါမဟုတ်ကျွန်တော်တို့ပြောမယ်အရှင်းပြပြောလိုက်ပါ။ဘယ်လိုအဲစီကန်းရဲ့တိုင်းဝင်ဦးကျွန်တော်လာပြီးအောင်လို့ဟုတ်လား။ဒါနဲ့မင်းဆယ်တဲ့ထောက်ရောက်လာပါလေ။ကျွန်တော်တို့လူတို့ပြောပါတယ်ပြည်ရခံပါတယ်အရှင်းပြကိုယ်တိုင်ရှောက်ပါတယ်အရှင်းပြကိုခဏတို့ကစော်ကားမော်ကားနဲ့ပြောလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့လောတာဖြစ်ပါတယ်ခင်ဗျာ။ခင်ဗျာမလိမ့်ပါနဲ့ခင်ဗျာဒါတန်ခါဖုန်းကြီးပါခင်ဗျာရခိုင်နေလို့ခင်ဗျာရဲတရားပြည့်ရတာနဲ့ဒီလိုမလုပ်ပါနဲ့နော်လဲလဲလာခေါင်းထွက်လာပဲဒီမှာပါပြေဒီမှာပြေဒီမှာဝေးစီဖို့ချင်းလာလို့ပဲခုတည်ဆက်ပေးမဲ့သတင်းတဘောတော့ထိုင်းမြန်မာနယ်စပ်ရှိမဲဆောက်မြို့မှာဖွင့်လှစ်ထားတဲ့မင်းမဟော်အကြောင်းရဲ့ရှင်းတီထောင်ချင်းရှင်းနှင်းမြောက်အခမ်းအနားအကြောင်းလေးပါခင်ဗျာရှုစားပါဦးမြန်မာနမယာချူကိုနော်ဒီကျောင်းမှာမင်းမဟော်အကြောင်းမှာတက်တာဒါလည်းဆိုရင်3နှစ်ရှိပါပြီပရမဆုံးတစ်နှစ်ကတော့မင်းမဟော်ကိုပို့ဆံမှာတက်တယ်ပေါ့အခုမိနစ်တောင်ကမင်းမဟော်ကမင်းမဆူမှာပဲ teacher education တက်ပါလေအခုလောလောဆယ်တော့မင်းမဟော် higher education program မှာပညာသင်ယူပါရှင်โอเคဒီမဲမော်ကျောင်းအနေနဲ့ဆိုမဲမော်ကျောင်းမှာကျောင်းက program နှစ်ခုရှိတယ်မဲမော် higher education program ဆိုတာအဲ့ဒါတော့ကျွန်တော် GD
course ကိုသင်ကြားပေးတာအဲ့ Memo Higher Education Program ဒီနှစ်ကိုကျွန်တော်ကျောင်းသား24ယောက်ပဲရွေးရယ်အဲ့တစ်နှစ်တွင်းမှာတို့ကဒီတစ်နှစ်ကျောင်းမှာတက်ပြီးလို့ရှိရင်တို့ကဟိုဘန်ကောက်မှာ GD Samuel ဘတ်ဖြစ်ရတယ်အဲ့ထဲမှာဒီ GD Samuel အောင်နဲ့နောက်တချို့ scholarship တွေလျှောက်ပြီးတော့ဒီလမ်းကြားတက္ကသိုလ်တွေမှာဆက်ပြီးပြင်သာပြင်တာတစ်နှစ်ကိုကျွန်တော်18 19လောက်ရှိမယ်တစ်နှစ်တစ်နှစ်တော့ဟိုကမတူဘူးလေအဲ့ဒါဒီ Memo Higher Education ပေါ့နောက်ဒီ Memo School ဆိုတာကျွန်တော်ဒီနှစ်မှာဆိုရင်ကျောင်းသား42ယောက်ရှိရယ်တို့ကျောင်းပြီးပြီဆိုလို့ရှိရင်တခြား program တွေတို့ဆက်လက်ပြီးကြွားတယ်ဥမာဒီ GD course တွေတို့ဆက်ကြွားတယ်တချို့ကလည်းဒီတက္ကသိုလ်တွေဒါလိုက်လျှောက်ပြီးတော့ပြန်ဆက်လက်သွားတင်နေတာရှိတယ်အဲ့နှစ်ဆက်နေလည်းပြောမယ်ဆိုရင်တော့ဒီနိုင်ငံတက္ကသိုလ်ကိုသွားတက်နေတဲ့နှစ်ကျောင်းပေါင်းရေကျွန်တော်ဒီလူ20လောက်ရှိမယ်ဆိုတော့ scholarship ရခုတင်ဆက်ခဲ့တာတော့ DVB ရုပ်မြင့်သံကြားအစီအစဉ်လေးထက်က Iron Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်အတွက်မိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဗီဒီယိုဓာတ်ပုံတွေကိုပေးပို့နိုင်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ဇွန်မိုးပဲ။